な、なんだろうな、まあどういうことなのかわからない。没有下面。妈的妈的。那个有没有没有下面。那样的。哎你妈把这段给他说了不那多的哈。不那边那边。那那不那边那边是不是那多的比如说哈姆妈你看他走路线哎你妈。要来没见到我们不那不那边那边是的哈。不对吧。妈妈的那边没有都没有病。你有了没有你有了没有都没有病吗我没有都没有病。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 高路的能啊小高路的那些未来的那些有危险哎呀呀然后哎妈我那边都拿起路的路的路的呀哎呀呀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 那牙来片，长来片边，那牙来片，长来边，边的边，那个豆苗子，哎，好的嘛，豆苗子，好的，好的，好的，其他是几块都做。哦，哎了，这个豆苗好的，但我平时弄弄不熟嘛，然后挂住了，喏，哎了，边来嘛，温柔边豆苗子，温柔豆苗子，等我来边豆苗子，哎了，你妈啊。မင်္ဂလာပါခင်ဗျာအခုကျွန်တော်တို့ artist artistry ကနေတင်ဆက်ပေးနေတာကတော့ဆ ्याम ွန်တက်ပူချပင်းနေတဲ့ Basic Drawing ကနေက Wine Line Shape Form ဆိုတဲ့ထဲက Form သင်ခန်းစာရဲ့နောက်ဆုံးအပိုင်းပဲဖြစ်ပါတယ်ခင်ဗျာForm သင်ခန်းစာရဲ့နောက်ဆုံးတစ်ခုဖြစ်တဲ့ Sphere Form Construction အပိုင်းကိုအခုတင်ပြပေးတာဖြစ်ပါတယ်ခင်ဗျာဒါပေမဲ့အခုဒီအပိုင်းမှာဗီဒီယိုတစ်ခုအနေနဲ့အရန်ရှေ့ပြလွန်တာကြောင့်တချို့အရာလေးတွေကိုကျွန်တော် skip လုပ်ပြီးတော့မှတင်ပြပေးခြင်းဖြစ်ပါတယ်ခင်ဗျာပကြီးပညာနဲ့ပတ်သက်ပြီးဘဝတုတ္တများတိုးဝနိုင်ကြပါစေskip လုပ်ပြီးတင်ပြလဲဆိုတာကကျွန်တော်ဗီဒီယိုကိုဖြတ်တောက်ပြလိုက်ခြင်းမဟုတ်ပါဘူးဆရာတင်ပြနေတဲ့ဗီဒီယိုလေးတွေကိုကျွန်တော် fast forward နဲ့သွားထားပြီးတော့မှအားလုံးမြင်သာအောင်ကျွန်တော်တင်ပြပေးခြင်းဖြစ်ပါတယ်ခင်ဗျာနော်အတိုင်းပဲပြန်ရေးပြရတယ်နော်ဒီမှာအလဲဝင်ရိုးဒီမှာပြန်တိဆောက်ပါလားဆောင်းဝါဆိုဒီမှာရပြီဒီရအောင်နားလဲတော့ဒီဘုဒီပြားသုံးများလို့ရပြီဆိုလို့ချင်းရနော်ဒီလိုလို့ချင်းဒီမှာဝင်လို့
မာပြန်ထွက်ရအောင်လုပ်ကြည့်စက်နေနေအဲ့ဒီမှာနာတော့လည်းဒီကောင်ပြောတာ student ဖြစ်နေမှအဲ့လို student ဖြစ်နေတော့မှပြောရင်းပြောရlife being ဒီနေ့ရေးခဲ့တင်ကန်းစာလေးကိုပုံပြန်တင်ပေးပါတဲ့ဟမ်ဘွန်တူဘူဒီဆိုရိုက်ပြဟမ်ဟာရေးမှာနော်ရပြီနော်ဒါဒီလေဘူပွင့်နော်အဲ့တော့အပြားသုံးများမှာအဝိုင်းသုံးဝိုင်းလောက်ပါဟုတ်လားအဲ့တော့ဒီမှာရှိတဲ့ဟာလေးကိုအဝိုင်းသုံးဝိုင်းဖြစ်ဖို့အတွက်ကိုသူ့ဒီမှာမလုပ်အောင်လေဒီအပြားရဲ့တောင်းပြန်မြင်နေဆွဲလိုက်နော်ဒီရသုံးများဖြစ်ပေါ်လာတဲ့ပုံစံဒီအားနေဖြစ်လာတာနော်အဲ့ဒါတော့နားလဲတယ်မလားအရင်နားလဲနော်အဲ့လိုဖြစ်သွားတဲ့ခါကျတော့ဒီမှာဒီမှာတော့ဘဝင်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 ဟဲ့တော့ဖြစ်တယ်ထောင်လိုက်အလေဝင်ရိုးကဆောင်းဝိုင်းတစ်ခုရမယ်အဲ့လိုပဲအမဝင်ပြားသုံးပြားရဲ့တက်ဆိုင်ရဆောင်းဝိုင်းတစ်ခုရမှာပေါ့အဲ့ဒါဆိုမှဆက်လုံးဖြစ်သွားပြီပေါ့ဆက်လုံးရဲ့ဝင်ရိုးဖောင်းတွေထွက်သွားပြီဟုတ်လားတစ်ခုရဟုတ်လားနော်တမယာဒီချမ်းသာလေးကိုမရှိတဲ့မြင်လိုက်ဟုတ်လားပြီးလို့ရှင်ဒီမှာကြတော့ဒီဟာရဲ့ဟာလေးဒီဟာဒီကြည့်သွားတာဒီမှာလည်းတောင်းပြန်မြဲလေးခုဟာကနော်နားလည်ပြီနော်ဒီမှာဒီမှာတစ်ခုဒီမှာ point တစ်ခုဒီမှာ point တစ်ခုဒီမှာ point တစ်ခုအဲဒီမှာဒါရူရတနန်ဆက်ပါတယ်တက်တက်အတက်အတက်ဟာတက်တက်ဖြစ်နေမှာပေါ့ပုံတနံအရာတော့တက်တက်ဖြစ်နေမှာပေါ့ဘာလို့မမြင်အောင်အမမမင်းအောင်ခင်ဗျာမနော်မကြည့်နော်မြင်တယ်နော်ဟာအတက်တက်အပြားရဲ့ဟုတ်တယ်မလားဟုတ်တယ်နော်နောက်တစ်ခုကြတော့ဒီကန့်လန့်ပြအပြားဟောပက်လက်လန့်တော့လေကလေကပက်လက်အပြားရဲ့အဲ့ဒါကြတော့ဒီမှာ10တခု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 မေလို့ရှင်ဘာဖြစ်မလဲမဝိုင်းနေလေမလို့ဝိုင်းနေရအမဲနဲ့ပြောင်းဝိုင်းလိုက်ပြည့မြင်လားမြင်ပါပြီဒီမှာသဘိုင်းတစ်ခုမှတစ်ခုမှတစ်ခုခုနအပြားသုံးရဲ့သဘိုင်းအဲ့သဘိုင်းကိုပေါင်းထားလိုက်တဲ့အခါမှာခုနဟာပြေးပြီးရပါတယ်ဒီလိုဝိုင်းကဒီမှာမဲလေးယူအမဲနဲ့တကယ်နောက်ဆုံးဖောင်းထုတ်လိုက်တော့ဒီမှာတော့အဝိုင်းနော်ဒီကုပါတုံးလေးအလုံးရပြီဟာတမားလုံးရပြီအလုံးရပြီဒီအားအခုလုံးရတယ်အခုရေးပြလိုက်တဲ့ခါကဒါလေးပဲရှိသေးတယ်ဖောင်းတော့ဖိုင်းလိုက်ကဖောင်းလိုက်မှာပါလေဒါဖလက်ပဲရှိသေးတယ်ဖလက်ဆက်ကလည်းရှိသေးတယ်အဲ့တော့ဖောင်းလိုက်ဒီဘယ်ကနေဘယ်ကနေဖြစ်မလဲဆိုဒီမှာအခုလာမယ်ဖောင်းလိုက်ဒီမှာတခုလာနော်ဒီလိုသွားတယ်ပလန်အဲ့လိုင်းလေးဖြစ်လာဘူးကွာခုနကဟာလေနော်ဝင်ရောကနေထွက်တယ်လေဒီလိုလာတယ်လားအဲ့ဒီဟာလေးကဝင်ရောကနေဖြစ်တယ်ဆိုအခုမှအခုမှတည်တာ
အဲ့ဒါဆိုဖောင်းသွားပြီဟုတ်လားအဲ့ဒါဖောင်းဖြစ်သွားပြီနော်အဲ့ဒါဖောင်းဖြစ်သွားပြီဒီပုံစံမျိုးရရနော်ရပြီဆက်လုပ်ရတယ်ဒီနာကဆက်လုံးကိုဟိုနေဖြစ်တာအဲ့တော့ပြန်ပြီးတော့ပြောပြမယ်ဆိုလို့ရှိရင်ဒီမှာအခုဒီတောက်တဲ့အားလုံးထဲမှာအခုဘာပြီးသွားပြီလဲ point line shape ဖောင်းရပြီးသွားပြီ perspective ပဲကျွန်တော်ဟုတ်လား perspective ကတော့နက်ခံတာနော်အဲ့တော့ဒီမှာကြည့်လို့ရှိရင် तू อ่ะခက်တော့ခက်တယ်လို့ထင်ရတယ်သို့တော့အခြေခံအမြစ်ကိုနားလည်အောင်လို့ခုနလိုရှင်းပြသွားတာအစားအနေအဆုံးတရားပြန်နားထောင်လို့ရှိရင်နားလည်မယ်ဟုတ်လားအဲ့တော့အရင်ဆုံးသာပြီးတော့ဒီမှာဘာရှိလဲဒုတဲ့ကိုဒီဆောင်မှာပြည့်တဲ့တောင်မလို့ဒုတဲ့ဘယ်နှမျိုးရှိလဲဆိုတာကိုသိရမယ်အဲ့ဒုတဲ့ဆိုတာခုနပြောတယ်ဘာဒုတဲ့လဲ basic form ပေါ့နော်basic form no basic form ဘယ်နှခုရှိလဲ5မျိုးเนาะအဲ့တော့ basic form 5ခုရှိတယ် basic form 5ခုကိုအရင်ဆုံးထားအဲ့ basic form 5ခုကိုအရင်ဆုံးတိဆောက်တာဟုတ်လားတိဆောက်တာတော့ရှင်ဒါဘာဘလို့ဒီတော့သူတို့ကဘလို့တိရှိနေလဲအထက်တော့ဘာတွေပေါင်းစပ်နေလဲဆိုတာတိတော့မှာ form တွေတိဆောက်တာပါပြတဲ့တောင်ဘလို့ခုနကပြောတဲ့ဒီ basic form တွေတိဆောက်ဖို့အတွက်ကိုအရင်ဆုံး၄တော့ဟုတ်လားခုပါတော့တိဆောက်ကြရတယ်ခုပါတော့တိဆောက်တဲ့ခုပါတော့မှာဘာတွေရှိသလဲအဲ့ဒီမှာ hidden line ဒီကတော့ဒီဖောင်းတစ်ခုမှာဖောင်းနားလဲကိုဆိုတော့အခုက hidden line ကိုမြင်လို့ရတယ် hidden line လေးရှိတယ် hidden line တွေကနေပြီးတော့မှခုနကပြောတဲ့အောက်ခြေကနေတစ်ဆင့်ဝင်ရိုးတွေဝင်ရိုး၃ချောင်းရှိတယ်ခုနကပြောတဲ့ဝင်ရိုး၃ချောင်းကန့်လက်ပြတ်တဲ့ဖလက်ပြားအပြား၃ပြားရှိတယ်အဲ့လိုအောင်ပို့ပေါ့နော်အဲ့တော့ဝင်ရိုးဝမ်ဘူးတီးပြီးတော့ခုနလိုတကယ်တော့ဒီဘက်မှာလဲဒီလိုကန့်လက်ပြတ်ဝင်ရိုးတွေထပ်ထည့်ရသေးတယ်အဲ့ဒါဝင်ရိုးတွေထပ်ထည့်ဒီအလဲမှာကန့်လန့်ပြဝင်ရိုးတစ်ချောင်းထပ်ထည့်လိုက်လို့ရှိရင်ဒီလိုကန့်လန့်ပြဝင်ရိုးတစ်ချောင်းထပ်ထည့်ရင်နောက်ထပ်အပြားတွေထပ်ထွက်လာအောင်ပါဗောဟုတ်လားစောင်းစောင်းတဲ့အပြားလေးတွေလေဟုတ်တယ်မလားဟုတ်ပါလားဟုတ်ပါတယ်ဟုတ်ပါတယ်အဲ့အဲ့လိုစောတဲ့စောင်းတဲ့အပြားလေးထပ်ထွက်လာမယ်အဲ့လိုဆိုအပြားအပေါ်ကနေကြည့်မယ်ဆိုလို့ရှိရင်ဒီလိုမိုးလေးတွေဒီလိုမိုးလေးတွေမြင်ရပါဗောအဲ့ကနေမှစတက်ကဒီလိုလေးဒီလိုလေးဟုတ်လားဒီလိုခုတင်းလေးလောက်တဲ့အပေါ်မျိုးလေးဟမ်အဲ့ကနေမှစတက်ကဖြစ်မယ်ဒီလိုလေးတွေဒီလိုလေးတွေရှိတယ်ဒီလိုလေးတွေမြင်ဟုတ်လားဒီလိုလေးတွေမြင်ပေါ့ဒီလိုမျိုးလေးတွေဖြစ်ပါမယ်เนาะအဲ့တော့ဒါလေးတွေဒီလိုလိုဆိုဆက်လေးဆက်လိုက်လို့ရှင်ဘာဖြစ်သွားမလဲဒီလိုလေးတွေဖြစ်သွားတယ်ဆိုတဲ့သဘောတရားเนาะအဲ့တော့ဟို frame ဒါတော့တကယ်တော့ frame ဆလင်ဒါဆလင်ဒါဆလင်ဒါဟုတ်လားအဲ့လိုဒီဝင်ရိုးတွေကြိုက်အများကြီးလုပ်လို့ရအဲ့လိုမျိုးတွေဖွဲ့ပြီးသွားတဲ့ဟာလေးအဲ့ဒါတွေကိုနားလဲတော့မှဒုတွေကိုနားလဲလာဒုတွေကိုနားလဲလာတော့မှဟိုဖောင်းဆိုဖောင်းလိုင်းကိုလည်းတိလာအေးဒီမှာဟာလာအဲ့တော့နောက်ပြီးတော့ခါကြတော့ဒီမှာဖောင်းလိုင်းကိုခုနပြောတဲ့ဟာဖောင်းလိုင်းကဘယ်လိုဖောင်းလိုင်းပါလိုက်တယ်လောပါအဲ့တော့ဖောင်းလိုင်းဆိုတာဟာလေးဟာလာပင်သုံးကြည့်ရဒီလိုဒီလိုဖောင်းထုတ်တဲ့ဖြစ်မှုအတွက်ကိုဒီမင်းတော့မပါဘဲနဲ့ဒါကမဖြစ်နိုင်ဘူးဟုတ်တယ်မလားဒီမင်းတော့မပါဘူးဆိုလို့ရှိရင် तू ကဘာဖြစ်နေမလဲဒီလိုပဲ border line တွေပဲဖြစ်တဲ့တကြောင်လို့ဒုတဲ့ကိုပြောလို့မရဘူး border line shape ပဲဖြစ်နေမယ်ဒီမင်းကြောင့်ကိုဒီထဲကိုလာပြီးပေါင်းထလိုက်လို့ဒီလိုဖြစ်သွားတော့မှပေါင်းဖြစ်သွားတာဒါကိုဖောင်းလိုင်းလို့ခေါ်တယ်အဲ့တော့ဖောင်းလိုင်းကိုနားလည်မှလည်းဒုတဲ့ပုံလေးအောင်ရေးလို့ရမယ်နော်အဲ့ဒါလေးဒါလေးကခုနပြောတဲ့ဟာလေးပြီးတော့ဖောင်းလိုင်းဟာလားခုနကမပြီးတော့ဒီမှာဆလင်ဒါတို့ဒီလိုလေးဒီမှာဟိုပီရာမစ်ဟာလားဒူလုံးကျွန်းပြီးတော့ဒီမှာဆလင်ဒါပြီးတော့နောက်ဆုံးတွေ့မှာဖြစ်တယ်ဒီဆက်လုံးလေးကိုပြီးတော့ကြတယ်နော်ဟုတ်ကဲ့အဲ့တော့ဒီနေ့ဘယ်လောက်ပဲเนาะ